အပီပီဆိုင်ရာမတန်ဆွမ်းသူများနဲ့အထိမ့်မဲ့အခမ်းအနားကိုမန္တလေးမြို့က YMCA ခန်းမမှာကျင်းပပြုလုပ်ခဲ့ပါတယ်။ငိမ့်မုံနာကတင်ပြပို့ထားပါရရှင်။ဒီဇင်ဘာလ3ရက်နေ့မှာကြာရောက်တဲ့အပြည်ပြည်ဆိုင်ရာမတန်ဆွမ်းသူများနဲ့အထိမ့်အမှတ်ခန်းနာကိုမန္တလေးမြို့က85လမ်းနဲ့26လမ်းတောင်းက YMCA ခန်းမမှာကျင်းပခဲ့ပါတယ်။ဒီနေ့ကျင်းပတဲ့အစီအစဉ်တွေကတော့ကျွန်တော်တို့ကဟိုပေါ့ပထမဝထုကဗျာဆောင်းမပါနော်။အဲ့ဒါတွေဆောင်းမမှာဆူရတဲ့ဥစ္စာတွေကိုကျွန်တော်တို့ကစုပေးတယ်။နောက်တစ်ချက်ကတော့ကျွန်တော်တို့ဒီမှာဟိုဆိုရင်ကုလသမဂ္ဂပေးပို့တဲ့သဝန်တော်ကိုတိုင်းဥစည်းမှုကနေပြီးတော့ဖတ်ကြတယ်။နောက်တစ်ချက်ကကျွန်တော်တို့ဒီဥစ္စာကိုဒုတိယပိုင်းမှာတော့ကျွန်တော်တို့မတန်ဆွမ်းသူတွေရဲ့ဖြောပြေးအစီအစဉ်တွေပေါ့နော်အဲ့ဒါတွေကျွန်တော်ပါဝင်ပါတယ်ခင်ဗျဒီအခမ်းအနားကိုမန္တလေးတိုင်းဒေသကြီးစီမံကိန်းနဲ့စီးပွားရေးဝန်ကြီးဌာနဝန်ကြီးဦးအောင်စံလူမှုဝန်ထမ်းဦးစီးဌာနမန္တလေးမြို့ပေါ်ကကိုယ်ခန္ဓာမတန်ဆွမ်းသူများအမြင်အာရုံနဲ့အကြားအာရုံမတန်ဆွမ်းသူများဉာဏ်ရည်မတန်ဆွမ်းသူများစတဲ့အဖွဲ့များနဲ့အတူစိတ်ဝင်စားစုတွေတက်ရောက်ခဲ့ကြပါတယ်အခမ်းအနားမှာဝိထုတို့ကြပြဆောင်းပါးပြိုင်ပွဲတွေမှာဆူရခဲ့သူတွေကိုစုချင်းမြင့်ခဲ့ပါတယ်ကျောင်းလေးတော့ရနေမှာလူကြပြပြပေါ်မှာကျွန်တော်ဒုတိယရခဲ့ပါတယ်ဒီရခဲ့တော့တရားတရားမတွေကဘုံလုံးလာအပေးပါတယ်ပြောလဲပြောရတဲ့ဒီသူရခဲ့တဲ့အတွက်ကျွန်တော်ကကြပြပြပေါ်မှာဆိုတော့ဒါပထမဆုံးပါနောက်ထပ်ပြိုင်ပွဲတွေရှိရင်ပြိုင်သွားမှာနောက်ထပ်ပြိုင်ပွဲတွေကြည့်ရဆိုရင်ဒီတရားမတွေကြောင်းကြရင်တော့ကျွန်တော်ပြိုင်မှုပြင်ပါပါပါတယ်အခုကျင်းပခဲ့တဲ့အပြည်ပြည်ဆိုင်ရာမတန်ဆွမ်းသူများနဲ့အထိမ့်မှတ်ခန်းနာဟာမန္တလေးမြို့မှာတတိယအကြိမ်ဖြစ်ကျင်းပခဲ့တာဖြစ်ပါတယ်ကျွန်တော်ငိမ့်မိုးအောင်ပါ